ရွာသားတွေကိုပြောင်းရွှေ့ဖို့စစ်ကောင်စီကအမိန့်ထုတ်ထားတဲ့ကရင်အမျိုးသားအစည်းအရုံးခင်ညွတ်တက်မဟာသုံးနယ်မြေညောင်လေးပခင်မုံမြူနယ်မှာဒေသခံတဦးကိုစစ်ကောင်စီတပ်ကပစ်တက်လိုက်ပါတယ်။စက်တင်ဘာလ12ရက်နေ့ကအိမ်မွေးထရေးဆန်တွေကိုအစာကျွေးဖို့ပြန်လာတဲ့တက်ကုံတစ်ခေါက်ပွားကြီးရွာကဆော့ရော်ဘင်2ဆိုသူကိုစစ်ကောင်စီတပ်ကပစ်တက်လိုက်တယ်လို့ညောင်လေးပခင်မုံမြူနယ်ကလူမှုရေးအဖွဲ့တာဝန်ရှိသူတဦးကပြောပါတယ်။မနေ့ကမနေ့ညနေကဆိုရင်ကျွန်တော်တို့ဒီမုံညွန့်နဲ့တက်ကောင်းကအတီရော့ဘီ2ဆိုတဲ့တယောက်သူအိမ်မှာရှိတဲ့အင်းကြီးရိတ်ကတွေကိုပြပြီးတော့အစာကျွေးမှုတော့အပြန်မှာအဲစကားစားနေတော့တစ်တာလေပေးတက်တက်ကိုထိရတဲ့ွဲကြည့်ပြီးပဲဒီဖြစ်စဉ်နဲ့ပတ်သက်လို့ KNU ဘဟုကလည်းစက်တင်ဘာလ14ရက်နေ့မှာထုတ်ပြန်ချက်ထုတ်ထားပါဗျ။စစ်ကောင်စီတပ်ကအခုဖြစ်စဉ်လို့ပုံစံတူတဲ့လူခွေချိုးဖောက်မှုတော်တော်များများကိုမုံမြုံနယ်အတွင်းမှာမကြာခဏလှုပ်ဆောင်နေတယ်လို့လည်း KNU ကဆိုပါတယ်။အဲ့လိုအခြေအနေတွေကြောင့်ဒေသခံပြည်သူတွေဟာလူမှုဘဝလုံခြုံမှုမရှိတဲ့အပြင်လောက်ကိုင်းစားတော့ဖို့အလောက်ကိုင်းခွင့်လန်းလည်းမရှိတဲ့အတွက်ခက်ခဲမှုတွေနဲ့အတူအဖက်ဖက်ကစိုးရင်ကြောက်လန့်နေရတယ်လို့မုံမြုံနယ်ကရင်လူမှုရေးအဖွဲ့ကပြောပါတယ်။ကျွန်တော်တို့ဒီဒေသမှာရှိတဲ့ဒီလက်ရှိအခြေအနေကတော့တောက်တရားနေတယ်ပဲ။သွားလာတက်ရှင်နေရခွေလာလို့ဆက်ပါမှမရှိပါလောက်ကိုင်းမှမရှိဒါမှဒီလိုပဲနော်တတူရီရနဲ့ပဲသွားပြီးတော့သွားလာနေရတယ်ဒီနေရာဒီနေရာသွားမယ်ဆိုရင်ဒေတာချိတ်ဆက်ပြီးတော့သွားနေရတယ်တရွာပဲသွားမယ်ဆိုရင်ကိုရွာနေပြီးတော့ဟုတ်ပဲရွာသွားမယ်ဆိုရင်ဒေတာချိတ်ဆက်အခြေအနေဘယ်လိုရှိလဲနေရာဒီလှုပ်ရှားမှုတွေဟိုဝါဒစကတိုင်းရလှုပ်ရှားမှုတွေအဲ့လိုလိုက်မင်းလိုက်ထောက်ပြီးတော့မှသွားနေရတဲ့အခြေအနေလလလလတော့မရှိဘူးဒီအခြေအနေကတော့စစ်ကောင်စီတပ်ကညောင်လေးပခင်မုံမြုံနယ်အတွင်းကဒေတာခံတွေကိုပြစ်ခတ်တက်ဖြတ်နေတဲ့အပြင်ရွာတွေကထွက်သွားဖို့နဲ့မထွက်သွားရင်အိမ်တွေကိုမီးရှို့မယ်ရွာတွေကိုလက်နက်ကြီးပြစ်ခတ်တာတွေကိုပြုလုပ်မယ်ဆိုပြီးချင်းချမောင်းထုတ်နေတဲ့အတွက်ဒေသခံတွေဟာကြောက်လန့်ပြီးတခြားဒေသတွေကိုရွှေ့ပြောင်းနေရတဲ့လူခွေချိုးဖောက်မှုတွေကိုကြုံနေရတယ်လို့ဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ကရင်အမျိုးသားစီယုံ KNU နဲ့မြေတော်တော်များများမှာကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့ KNLA KNDO တို့အပြင်ဒီကကလေးတက်ဖွဲ့ PDF ပူပေါင်းတက်ဖွဲ့တွေနဲ့စစ်ကောက်စီတက်တွေအကြားမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာနေတာဟာဒီနေ့အချိန်ထိဖြစ်ပါတယ်တက်ပွဲတွေကြောင့်ဒေသခံတွေဟာနေရစုကထွက်ပြေးနေရတဲ့အပြင်စစ်ကောက်စီတက်ရဲ့လူခွေချိုးဖောက်မှုအမျိုးမျိုးကိုလည်းခံနေရတယ်လို့ဒေသခံတွေကပြောပါတယ်